Hello အားလုံးမင်္ဂလာပါဆွေရင်းလေးရိုးရချီထင်းနဲ့လွယ်အေးလုပ်ငန်းမှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့တတိယပိုင်းအနေနဲ့တာသမီယတနာတွေကိုကျွန်တော်တို့ခဲရလာတဲ့အကြောင်းအရာဒီတတိယပိုင်းအနေနဲ့ပေါ့နော်မိတ်ဆွေများကိုမျှဝေခြင်းတဲ့ဟာကကျွန်တော်တို့တင်များနေအောင်လုံးရဲ့စိတ်ပိုင်းဆိုင်ရာအခြေအနေပေါ့ဘယ်လိုပြောမလဲတော်တော်လေးခက်ခဲခဲ့တယ်ဒီ3နှစ်ကျော်4နှစ်ထဲရောက်တဲ့အထိကိုကျွန်တော်တို့တားဆီးလည်းမတုံးခဲ့ဘူးကျွန်တော်အခါအကွယ်လည်းမတုံးခဲ့ပဲねကျွန်တော်တို့ကတာသမီတအားရချင်တာပေါ့နော်ကျွန်တော်တို့အိမ်ထောင်ပြူတဲ့အချိန်ကျတော့ကျွန်တော်အသက်29ကျွန်တော်အမျိုးသမီးအသက်28ဆိုတော့အသက်ကြီးတဲ့အပိုင်းတွေရောက်လာပြီလीနော်အဲ့တော့ရချင်တာတော့သမီးလေးအရင်ရချင်တာကျွန်တော်တို့လင်မြန်းနေအောင်လုပ်ပါလေတခြားဆုံးသွဲတွေလို့တားရချင်တာမဟုတ်အဲ့တော့မရလာတဲ့အချိန်ကျတော့အရင်အားငယ်အရင်တိတ်ငယ်စိတ်ဖြစ်တယ်ကိုကျွန်တော်စီမှာပေါ့နော်ကျွန်တော်အမျိုးသမီးတော့မသိတာသမီးတာရချင်နေတာအပြစ်တော့မတင်ဘူးပေါ့နော်တယောက်နဲ့တယောက်တော့လေသူ့လည်းဖိမတယ်အမျိုးသမီးလည်းပြောတယ်ပေါ့ကိုကမိမရေးလို့မင်းကလေးမရလည်းကိစ္စမရှိဘူးလို့ငါတို့နှစ်ယောက်တယောက်နဲ့တယောက်ပူချစ်ရတာပေါ့လို့ပြောနေတာတားရချင်တာကလေးတွေကအဲ့ feeling ပေါ့အဲ့ feeling ကြီးကိုချင်းစားတယ်နှစ်ဦးနှစ်ဖက်လုံးကျမရေးရကောင်းနေရတာနဲ့ကလေးမရတဲ့ဒီလင်မယားမိသားစုစုံပဲတွေကိုတော့တကယ်လေးကိုချင်းစားတာပေါ့နော်အဲ့တော့အမျိုးသမီးတော့အားပေးရတာပေါ့ကိုကတော့သူ့ကိုစိတ်အားမငြိမ်စိတ်ချွန်သူကကိုယ့်အိမ်လိုက်နေတဲ့လူလေးနော်အဲ့တော့ရှင်းပြောရင်ထုံးစံတိုင်းကျွန်တော်တို့မိသားစုထုံးစံတိုင်းပေါ့တာသမီရဖို့ဆိုရင်ဖះဆိုလဲတွားလိုက်ဒီဖះဆိုလဲတွားလိုက်ဟိုနတ်ဆိုလဲတွားလိုက်အစုံပဲတွားတာမှကျွန်တော်တို့တောင်ကြီးမျိုးတောင်ဖက်ကကုဖះလဲရောက်ခဲ့တယ်အင်းလေးကန်ရဲ့အနောက်ဖက်ကလထိုင်နဲ့ထိုင်တဲ့ဖះရီဘူးခေါင်းတိုင်းရီဘူးရဲ့တောင်ဖက်မှာရှိတဲ့ဖះရောက်တယ်နောက်ဆုံးကျွန်တော်မှတ်မိတဲ့လောက်ကစုစုံပြောဘေးတင်ဆရာတွေညွန်တယ်မြအကုန်ထုတ်တယ်အဲ့ဒီမှာဒီနောက်ဆုံးကျွန်တော်တို့စကိုင်းကချင်းဒီကလေးကိုချီနေတဲ့ဖះလားမသိဘူးအဲ့ဒီကိုလည်းရောက်တယ်ရှင်းပြောလေအဲ့ဒီဖះကိုရောက်တဲ့အချိန်မှာကျွန်တော်ကလည်းရှင်းပြောရင်နည်းနည်းလေးကုလူကလန်ဆန်တယ်အဲ့ဖះကိုတွားပြီးွားရင်တဲ့ကြီးစီတီးရတယ်တဲ့ကြီးစီတီးရတဲ့အချိန်မှာကြီးစီတီးဖို့ကအဲ့ဖះရဲ့အောက်ခြေမှာရှိတဲ့ဖုံးကြောင်းတွားပြီးတော့မှအဲ့ခေါင်းလောင်းလားကြီးစီလားမှတ်မိအဲ့မှာတီးဖို့ကအဲ့ဆရာတော်ကြောရတယ်ပေါ့ကြောရပါဆိုတော့ကိုကတရင်ချပြီးတော့ကိုကတီးဝလန်နေပန်းနေယူပါပြီးသားအဲ့ယူပြီးတော့ချိန်ကြတော့အဲ့ဆရာတော်တွားတဲ့ချိန်တော့ဆရာတော်ဝင်ဖူးတဲ့ချိန်တော့ဆရာတော်အသက်80 90လောက်ရှိပြီဗျတော်တော်ကြီးနေပြီတော်တော်တက်ပြီဖို့လည်းကောင်းပါတယ်တော်တော်ကြီးညိုဖို့ကောင်းတယ်အဲ့ချိန်မှာသူ့ရဲ့သူ့ကိုစောင့်တဲ့ဒီကပ္ပိယခေါ်လားဘာခေါ်လဲအဲ့မျိုးပေါ့ကပ္ပိယပဲထားပါတော့နော်အဲ့ဒီဟာကြီးကအဲ့ဒီဦးလေးတယောက်ကဒီဆရာတော်ဒီတတိဝလန်နဲ့တော့မရဘူးဒီခေါင်းလုံးတီးဖို့ကဝတ္ထုငွေလည်းကတ်ရမယ်လက်ဆောင်ကတော့စာလည်းထည့်ရမှာပေါ့အဲ့မှာကျွန်တော်စိတ်ပေါက်နော်ကျွန်တော်စိတ်ပေါက်ပြီးတော့မှပြန်လာတာခေါင်းလုံးလည်းမတီးခဲ့ဘူးစိတ်လည်းမဝင်စားတော့ဆိုပြီးတော့ပြန်လာတယ်အဲ့မှာအမှတ်တရတပုံရုံရှိသေးတယ်တဘောကအမျိုးပေါ့နော်ကျွန်တော်လည်းလူကနေဆန်တဲ့အတွက်ဒါတော့ဂျာပြက်အနေနဲ့ပြောရပါတော့နော်အဲ့တော့ကျွန်တော်တို့ကယုံကြည်ဘာသာရေးရယုံကြည်တဲ့ကြအားလုံးကိုကျွန်တော်တို့လုပ်ခဲ့တယ်ပေါ့ဒီ2နှစ်3နှစ်4နှစ်အတွင်းမှာလေနော်အဲ့လိုမျိုးပေါ့ကျွန်တော်တို့ကလေးရရင်ပြီးတော့ပေါ့အပုံစံပေါ့ကျွန်တော်တို့ဘ ഹു တူသားအနေနဲ့စာလည်းမချပတ်ခဲ့ဘူးတတိတလည်းလူလည်းမလိလာခဲ့ဘူးဟုတ်ကဲ့နံပါတ်
လေးအပိုင်းကိုကျွန်တော်နံပါတ်အပိုင်း၄ပေါ့စတုထအပိုင်းကိုကျွန်တော်နောက်ဗီဒီယိုမှာဆက်တင်ပါမယ်ဗျအားလုံးကျေးဇူးတင်ပါတယ်ဗျ